ကျွန်တော်တို့ကပြခန်းတွေမှာအများကြီးရှိတယ်။ဒါပေမဲ့ကျွန်တော်တို့တွေ့ရွေးပြီးတော့မှကျွန်တော်တို့စားစားစရာဖို့ကျွန်တော်တို့သုံးစရာဖို့ကျွန်တော်တို့ဝတ်စရာဖို့ ကျွန်တော်တို့ကိုယ်တိုင်ရွေးချယ်တဲ့အရာကိုယူလိုက်တဲ့အခါမှသာလေကျွန်တော်တို့ကိုယ်ပိုင်ဖြစ်တယ်။နှုတ်ကပတ်တော်မနေ့ကလည်းသင်ပိုင်ဘယ်စတိုင်မှာပြောပြပါဘူး။ဒီပေါင်း1000ကျော်ကြော်မှာရေးသားတော်သူ40ခန့်ကရေးသားပြီးတော့မှမတူညီတဲ့ဒေတာမတူညီတဲ့လူတွေကနေဘုရားခင်ဟုတ်သွင်းတော်နှုတ်ကပတ်တော်ကိုရေးသားတာဖြစ်တယ်။ဘုရားကတိတော်ကောင်းမြတ်များစွာရှိတယ်။သို့တော့အဲ့ဒီကတိတော်တွေကိုသင်အပို
저들과 평화 떠듭시다. 아멘. 예수 앞에 타이탄 떠듭시다. 할렐루야. 남아시대두고 예수의 남이면 누구래로 옮겨오네. 남의 어디는 고사 녹색이와 저는 남이면 누구와로 옮겨와 외마니래로 녹색이와 내 처음에 아멘. 할렐루야. 이때는 어디 주소와래 아롱고 어디는 고사 저런 녹색장을 어떻게 해라 저런 니플린놈 내가 니 약해 Namaru apa? Ati no kuza, justru barai. Lame bari malai, ku ing, ku ye piat ye, indo ku ye apa indo kita, dalam layu jawa, bawa jawa. Yesus nama naik pekau barai. Amin. Aku cemaroh, Yesus lo kalah kongsong bawa bisa kah? Tuh aku bisi dong. Kong ni alam pekau bawa, dia lo Lisa tu apa jono kuat dogu, ku dua kahing ku pilih. Hallelujah. Bolong buat je jadi kah? Aku apa dia kuat? Terus aku tiada tiada nanti. Jono soi, bolong tini nama tini betul. พี่ผู้สู้ราตรูมาตัวก้องในยีโร่ตัวโตหูนั่นจะเข้าวิสินดาอาเบ้กวัดเชิงเลยลงมาเดี๋ยวจะเอาบอลลูนกวัดจีอันนี้เจ้าวัดเองดูเว้ยไอ้ยองเนี่ยไปจะเอาอาเบ้เลยจะเอาอาเบ้เลยเต้นในเรื่องส่วนยิ่งดูมาไม่ติวกูทำไมมาแต่ทาวิโอมาอ่างานรุ่นไหนมีแต่การส่วนยิ่งเวียดนามเนี่ยมาเนี่ยดีมาลากันเนาะจะเอาเนี่ยอาเบ้เนี่ยภาษาต่างเนี่ยจะเอาดูบ้าจ้าเลยไปดูมาไม่ติวอัตตาหนาระดีออร์จะเอาไหมมาแต่ทาวิโอมาห้ามยังมาเด
တို့ခံရပါ hallelujah amen လက်ကိုကြည့်ပါမှာကိုယ်တို့ခံရ amen ဒါကဒီအစ်တော်မှာကျွန်းလက်စွာလူစင်းဆိုင်ပြီးအပိုင်သိမ်းပါမတက်ထားပြီးငါတို့ဖြစ်တယ်လို့ခံယူပါယုံကြည်ခြင်းနဲ့ဘာမှမရှိတယ်လို့ဖြစ်ပေမဲ့လေထုကြည့်ပြပေမဲ့ယုံကြည်ခြင်းနဲ့အပိုင်သိမ်းပါ hallelujah ဟေဘေဩရစာခန်းကြီးလေးအငယ်၁နဲ့၂ကိုအရင်ဆုံးကြည့်အောင်ကြားလို့ရလားအဲအခုဆိုရင်ကျွန်တော်တို့ကျမ်းစာဖွင့်အောင်ဒီဘေဩရစာခန်းကြီး၄အငယ်၁နဲ့တိကလည်း၁โอเคထို့ကြောင့်ဘုရားကြီးချမ်းသာတဲ့သို့ဝင်ရတော့ခင်ကိုပေးတော့ဂတိတော်ဒီငါတို့၌ချီးလေလေနဲ့ဒီလိုတွေအချို့တို့ဒီမမီပဲနေမျိုးကိုဆိုရင်ကြားရဲဘေးမှာရှိတဲ့မိဆွေကိုလဲ့ပြောပြောလိုက်ပါအောင်မိဆွေမမီမှာဆိုရတယ်လို့ပြောပါအာမင်နှုတ်ကပါတော့အပိုင်ရဖို့ဘုရားကြီးပေးပါစေအာမင်ဒုတိယကွန်ကိုပြပေးပါငါတို့ဒီဝမ်းမြောက်စရာသတင်းကိုထိုသူတို့ကဲ့သို့အတူတူကြားရတယ်အာမင်အနောက်ဘက်ကိုလဲ့ပြောမှာတို့အတူတူကြားရတယ်လို့ပြောပါအောင်ဟာလေလုယာဒီနေ့မှာဒီဘိမှန်တော်ထဲမှာအကုန်လုံးအတူတူကြားရအောင်လို့အတန်ချက်ဆက်နဲ့ကျွန်တော်တို့ပြောနေတာဖြစ်တယ်အာမင်အဲ့ဒါအနောက်မှာရှိတဲ့သူတွေလည်း no excuse အတူတူကြားရတယ်ရသွားဖို့အရေးကြီးတယ်အာမင် next တို့ရတယ်သူတို့ကြားသောတရားစကားကြီးကြားသောသူတို့၌ယုံကြည်ခြင်းနဲ့မယောနောသောကြောင့်နောက်ရှိတဲ့တောင်နဲ့တွက်လိုက်ပြီးတော့မှယုံကြည်ခြင်းနဲ့ယောနောမယ်လို့ပြောရအားလည်းလို့ရတယ်။ဒီအတင်းတော်မှာအရင်လူငယ်ဆန်တာလည်းမဟုတ်ဘူး။အရင်ကျွန်တော်တို့စီးလို့ပေါင်လို့လုပ်တာလည်းမဟုတ်ဘူး။ဒါပေမဲ့ကျွန်တော်တို့တကယ်စိတ်နှလုံးနဲ့ကျွန်တော်တို့ဒီဘောလုံးပွဲကိုအားပေးနေတော့မှတတိမထားမိပဲမတည့်ရက်နဲ့တတိမထားလက်ကြီးလက်မောင်းတတ်နဲ့တတိမထားမိပဲပြန်အိမ်ပြန်ရောက်တဲ့အခါအတန်ဝင်သွားတယ်။အဲ့ဒါဒီနေ့ HIC ဘုရားကျောင်းပြန်သွားတဲ့အခါမှာအတန်ဝင်ဖို့တော့ကျွန်တော်ဝင်ခံပြရမှာမဟုတ်ဒါပေမဲ့
ကျွန်တော်တို့တိတာထင်ရှားမှုရဲ့အတွက်တနင်္လာပြောရဖြစ်တယ်ကျွန်တော်တို့ဘုရားကိုချီးမွမ်းလို့အားကျွန်တော်အတန်နာနာသွားပါစေဟာလေလုယာဘုရားကနှုတ်ကပတ်တော်အပိုင်သိမ်းလို့အာမင်ဆုလို့အတန်နာသွားရင်လည်းကိစ္စမရှိဘူးဟာလေလုယာအဲကြောင့်ဒီနေ့ဘုရားကိုချီးမွမ်းတဲ့ဘုရားရှင်ကောင်းကြီးပြေးပါစေယုံကြည်ခြင်းနဲ့ယောနောနဲ့ဘုရားရှင်ကောင်းကြီးပြေးပါစေလက်ကောက်တိချင်းကယုံကြည်ခြင်းနဲ့ယောနောချင်းဖ
ပါရှင်တို့အိတ်ကြိုက်စရာများတဲ့လမ်းစမ်းတဲ့ကြော်ပြီးမတည့်ရပြီးဘာဖြစ်လို့ခုံပတ်ပြီးယူလဲဆိုတော့ဒေဗျအော်ဆာခန်းကြီးလေးအငယ်နှစ်ကိုကျင့်သုံးတဲ့တင်တော်ဖြစ်တယ်ဟုတ်လားနောက်ခုမတော့ဘူးသူ့အဖြစ်တော်တိုင်းမှာထားတော့မယ်ယုံကြည်ခြင်းနဲ့ရောတော့တယ်တင်တော်ဖြစ်ပါတယ်အာမင်တန်ခိုးရအောင်ကျေးဇူးတင်ပါတယ်နော်ဒီနေ့နောက်ခုမတော့ကောင်းစင်ရပါလေဆိုတော့ โอ้เทสแอนด์ซีฮาเลลูยาฮาเลลูยาอาเมนเจตุจาลาเจตานี่ก็มาเจอเราทุกคู่ချက်တဲ့အခါမှာတစ်ခုခုပြင်ဆင်တဲ့အခါမှာအရင်ဆုံးမိကြည်ကြတယ်အရင်ဆုံးကောင်းအောင်လို့ကျွန်တော်တို့မိကြည်ကြတယ်ဒီနေ့ဘုရားခင်ကောင်းမြတ်တယ်ဆိုတာကျမ်းစာထဲမှာပဲရှိတာအရန်ကြာနေပြီဒီပေါင်းများစွာကြာခဲ့ပြီဒါပေမဲ့ထိုကောင်းမြတ်ခြင်းကျွန်တော်တို့အသက်တာထဲမှာ personalize ဖြစ်လာတဲ့ခါမှာကိုယ်ပိုင်ဖြစ်လာတဲ့ခါမှာကျွန်တော်တို့အတွက်ကိုယ်နဲ့တိုင်းရိုက်ပတ်သက်လာတဲ့ခါမှာအိုအရာကအနှစ်ဖြစ်တယ်ဟာလေလုယာဒီနေ့နှုတ်ကပတ်တော်ကိုစံစာထဲမှာလည်းမထားတော့ပဲအသက်ထားထဲမှာရှောင်လန်းပြီးအပိုင်သိမ့်နိုင်ဖို့ဘုရားရှင်ကောင်းတည်ပေးပါစေဒါကြောင့်ယနေ့နှုတ်ကပတ်တော်ဒီဘုရားခင်ကောင်းစီလေးပြပေးပါအောင် ဒီဆံရွေးတိမကြတော့ကိုရောခလုံးတော်သူဒီငါရှိအာမင်ဖခင်ကောင်းတဲ့ဆိုတာယုံကြည်ပါသလားယုံကြည်ပါဘူးဤကြီးဘုရားလိုရဲဟာလေလုယာသင်ရဲ့မိတ်ဆွေတွေကပြောတယ်သင်တို့ဘုရားကောင်းတဲ့ဆိုတာဘယ်လိုလဲအားလို့ဆရာပြောတာကောင်းတယ်ပြောတာပဲဆရာမပြောတာကောင်းတယ်ပြောတာပဲဟိုဖုံးဆက်လီတာတော့ပြောတာပဲမဟုတ်ပဲတက်တာကျွန်တော်တက်တာမှာတိုက်ရိုက်ဘုရားကောင်းပြီရှင်ကိုကိုယ်တိုင်ညီဆန်းတိမတော်သူပြ
အစွမ်းကုန်ကိုပြောတာဖြစ်တယ်ဟာလေလုယာ96တို့နံပါတ်ကိုပြောတာမဟုတ်ပဲတရားဆိုတဲ့အရာလေးကိုပြောတာမဟုတ်ပဲနဲ့သင်အစွမ်းကုန်မိုင်းကုန်အာမင်မိုင်းပို့ဟာလေလုယာဒီမှာရှိတဲ့အစွမ်းတက်တည်တဲ့ချမ်းသာတော်ပဲနဲ့အစွမ်းကုန်ဘုရားခင်ချစ်ဖို့အတွက်ကျွန်တော်လိုအပ်တယ်အဲ့လိုအစွမ်းကုန်ချစ်တဲ့အခါမှာဘုရားရဲ့ကောင်းမြတ်ခြင်းကိုညီဆန်းတိမှချစ်ဖြစ်တယ်အာမင်ယနေ့ကျွန်တော်တို့ဘုရားခင်ကိုအစွမ်းကုန်ချစ်နိုင်ဖို့ဘုရားကောင်းကြီးပေးပါစေဘုရားခင်ကိုတင်ဆန်းတဲ့တလောက်တင်ယုံကြည်တဲ့လောက်တင်ဘက်ကနေဘုရားကိုချစ်တဲ့လောက်ဘုရားခင်ကိုနေရာပေးတဲ့လောက်ဘုရားသူ့ရဲ့ကောင်းမြတ်ခြင်းကနေရာယူသွားမှာဖြစ်တယ်ဟာလေလုယာဒီနေ့ဘုရားကိုတချို့နေရာကိုပဲနေရာပေးပြီးတချို့နေရာကိုကြတော့ကိုယ့်ဘာသာကိုဖြည့်ရှင်းဖို့ကြိုးစားနေသေးတယ်ဆိုရင်တော့ဒါဟာယဟန်ုံးဖြစ်ဘုရားရဲ့ကောင်းမြတ်ခြင်းကိုဆန်းတတ်တာမဟုတ်ဘူးအဲ့ဒါဒီနေ့အလုံရဖို့ဘုရားကိုဆန်းတတ်တယ်အလုံမှာအောင်မြင်ဖို့ကြတော့ကိုယ့်ဘာကိုကြိုးစားကြည့်ခြင်းတယ်ကျွန်တော်တို့အလုတ်ပြုတ်ခံနီးလောက်မှာဘုရားကိုပြန်ကိုးစားတယ် S bus တွေ work permit တွေ valid tin နေတဲ့ွေကျွန်တော်တို့ကဘုရားကိုမိထားတယ်မဟုတ်ဘဲနဲ့ထိုကဲ့သို့အသက်မရှင်ဘဲဘုရားခင်ကိုကန္တတိုင်းမှာပို့တော်အလုတ်ပေးတဲ့အတွက်ကျေးဇူးတင်တယ်အဲ့ဒီလုတ်ကိုပေးတဲ့ဘုရားကအကောင်းတော်မှုကိုအစအဦးနဲ့စီရင်တော်မူတော်ဘုရားကအဆုံးထိပို့ဆောင်မယ်အာမင်ဒါကြောင့်ပို့တော်နေ့ရက်တိုင်းမှာဒီ bus ကင်ထားနေတာပို့တော်ကြောင့်ဖြစ်တယ်အာမင်ပို့တော်ဒီ bus ပေးတာကောင်းကြီးပေးခြင်းလို့ပေးရဆိုတော့ကျွန်တော်ယုံကြည်တယ်တမယုံကြည်တယ်ဟာလေလုယာဒါကြောင့်ဒီ bus ပဲကျေးဇူးတော်ချီးမွမ်းတယ်နေ့တိုင်းကျွန်တော်တို့ကဘုရားခင်ကောင်းမြတ်ခြင်းကိုနေရာတိုင်းမှာယာနုပြစံတပ်ပွင့်ရတဲ့ကအဓိကလို့တာသူ့ကိုချစ်ဖို့ဖြစ်တယ်အာမင်အစွမ်းကုန်ချစ်ဖို့ပဲ hallelujah ဒီမှာရှိတယ်ပြောင်းဘုရားကိုအစွမ်းကုန်ချစ်ပါမယ်လို့ပြောရအောင်အာမင်အဲ့ဒီမှာအကုန်ပါသွားတယ်ဘုရားကိုချစ်တယ်ဆိုရင်ညီကိုချင်းကိုချစ်ရတယ်ယံသူကိုလည်းခွင့်လို့ရတယ်ဘုရားကိုချစ်တယ်ဆိုရင်မပေးနိုင်တာဘာမှမရှိတော့အာမင်အရန်ကစီနေတဲ့သူတွေလည်းတဲ့သူတို့အရန်ရက်ရောတဲ့သူအနည်းဆုံးတစ်ယောက်တော့ရှိပါတယ်တချို့တွေကကိုယ့်ကိုယ်တော့မတတ်ထားဘူးဆိုတော့ဘယ်လိုသူတွေလဲတော့မသိဘူးဆိုတော့ဒီနေ့ကျွန်တော်တို့အရန်ကစီနေတဲ့သူတွေလည်းတို့ချစ်တဲ့သူတို့ခင်တဲ့သူတွေဆိုရင်ရှိရမယ့်အိမ်ထဲမှာရှိတဲ့အရာအားလုံးကိုထုတ်ချွေးတယ်။မရှိရင်တော့မှဆိုင်ကနေပါချွေးတယ်။ဘာလို့လဲ?ရှစ်လို့။ဒါကြောင့်ဒီနေ့ဖျားခင်ကိုတကယ်ချစ်တယ်ဆိုရင်တကယ်အခုစုပ်ကင်ထားတဲ့အရာလေးအားလုံးကိုစွန့်လွတ်နိုင်မှာဖြစ်တယ်။
ဝမ်းသာစရာကောင်းတာငါဘုရားကသူ့နာမအဖြင့်ဆွန့်လွတ်တဲ့အရာအလုံးဒီလောကမှာမိဘနှမလေယာအိမ်ယာတပါးပါးကိုငါ့ရဲ့နာမနဲ့အိမ်ကြီးပြအတွက်ဆွန့်ဤဒီလောကမှာအစတရားဟာလေလုယာအဲ့တော့ဘုရားထဲမှာပေးလိုက်လို့အရှုံးပေါ်သွားတယ်လို့တယောက်မှကျွန်တော်မတွေ့ဘူးတဲ့အာမင်ဒီမှာရှိလို့ပြောအောင်ဘုရားထဲမှာဆက်တွေ့အရှုံးမပေါ်ဘူးလို့ပြောဟာလေလုယာအာမင်အာမင်ဒီမှာထိုးမထိုးပါနဲ့ချဲမထိုးပါ
ဒီချာလာကဘုရားထဲမှာဆက်ပြောပါအရှုံးလုံးမရှိပါလေလို့ရအောင်အဲ့တော့ဒီနေ့တင်းရဲ့တက်ကောက်ကိုဆက်ပြောပြရောက်လာတဲ့ဖြစ်တယ်ဒီနေ့တင်းရဲ့လက်ခုပ်တီးတာပင်လေဘုရားကိုချီးမြှောက်တာပင်လေဘုရားကိုဆက်ပြောနေတာဖြစ်တာလေလို့ရအောင်ဒါကြောင့်ဘုရားထဲမှာတင်ဆက်ပြောတဲ့ဟာအားလုံးဘုရားခင်ကအစတရားလို့ကတိပေးထားပါတယ်ကျမ်းစာကြည့်အောင်မာကုခန်းကြီး ဒီညတိပထမညဖြစ်ပြီးဘုရားခင်ကိုဘယ်လိုချီးရမလဲလဲစိတ်နှလုံးအကျွင်းမဲ့စိတ်နှလုံးအကျွင်းမဲ့ကြောက်တိပါအကျွင်းမဲ့အကျွင်းမဲ့ဆိုတာဘာမှမချန်ထားတာဖြစ်ဒါလည်းလို့ရပြီးမှရှိတော့ကြောင်းမိတ်ဆွေတို့ကျွန်တော်မှတချို့ချန်ထားတာရှိနိုင်တယ်ရှားအောင်လို့ပြောဟာလေလုယာလက်ခံပါလားအားလုံးတရားရဲ့ကျွန်တော်ပေးသွားပြီပေးပြီးပြီးလို့ပြောနိုင်တဲ့လူကျွန်တော်တို့ကိုယ်အော်တော်ပါစိတ်ညာလုံးပြည့်ချ
အဆင်ပြေတယ်ဒါပေမဲ့ည7နာရီထိုးရင်လေဘလို့မှစူလည်းမတောင်းနိုင်တော့ဘူးကျန်းစာလည်းမလုပ်ရဘူးကိုတော့တနင်္ဂနွေကတော့အဆင်ပြေတယ်ဒါပေမဲ့ပုတ်တခုစနေဟုံးဆက်နည်းနည်းတော့များတယ်တင်ကိုတော့ဟောကိုတော့အဖွဲထဲမှာပါတာကိစ္စမရှိဘူးသူတို့ကအစာရှောင်ခိုင်းသေးတယ်တပတ်တခါတပတ်တခါပြီးညစူတောင်းဖို့အချိန်ရရှိသေးတယ်ကိုတော့အဲ့ဒါတော့မဟုတ်ဘူးထင်တယ်ဒီနေ့ပြောလို့အကုန်လုံးလိုက်လို့ရအောင်ဆိုတော့မဟုတ်ပဲကိုယ့်ရဲ့အတိုင်းတာကိုယ့်ရဲ့စွမ်းတတ္တိလို့ပြောတဲ့သူကတင်းအစွမ်းတတ္တိရှိကြမြတ်တချို့လူတွေအတွက်ဒီဟာတွေကအေးအေးဆေးဆေးတပတ်ကို၄ရက်လောက်အချိန်ပေးနိုင်တဲ့လူဖြစ်ပြီးတင်းအတွက်ကတပတ်ကို၁ရက်တောင်မှတင်းရဲ့မိုင်းကုန်ဖြစ်နေတယ်ဆိုရင်အနည်းဆုံးမိုင်းကုန်နဲ့အရင်စားပါဟာလေလုယာတင်းရဲ့ရှိတဲ့တရက်ကိုဘုရားကိုရေပေးကြည့်ပါသူများတွေလို့တင်းငွေနေတဲ့အောက်မရဘူးဆိုအောက်ပြရတဲ့နေလေးကိုဘုရားထဲမှာဆက်ပြုကြည့်ပါကျန်တဲ့ရက်တွေကရေတိမ်ချင်းနဲ့လာမှဖြစ်ပါလေဒီသင်္ချင်းဆိုတာလောကအမှန်မျိုးပေါ့လို့အလိုလိုဒီသင်္ချင်းရတာစိတ်ထားလေးလို့ရတာ။အောက်တော့ညီမဆက်ပြောတဲ့ခါမှာဒီသင်္ချင်းရလာတယ်။ကျွန်တော်ဘုရားခင်နေရာနဲ့ကိုယ့်ရဲ့ရှိတဲ့နေရာနဲ့ကိုယ့်ရဲ့ကောင်းကြီးမင်္ဂလာကတည်းကချိုးကြတယ်။ဘမမီမာနေတော့ကတနာရီလုံးလုံးတရက်လုံးလုံးလုံးရရတဲ့ဝင်ငွေကတလလုံးလုံးရရလုတ်တဲ့ရတဲ့ဝင်ငွေကတီးရောက်လာတဲ့ခါမှာတပတ်ဝင်ငွေနဲ့သွားပြီးညီမြတယ်။ဒါမှမဟုတ်ရှင်နှစ်ပတ်ဝင်ငွေနဲ့သွားပြီးညီမြတယ်။ဘာဖြစ်လို့လဲ။နေရာမတူတော့ဘူး။ခုနမနေ့ကတော့ဆံမှုတက်တည်ခံတယ်လို့ပဲကျွန်တော်ညစ်ကြီးကိုကူးလာခဲ့တယ်စင်မှုတရုတ်တောင်တရုတ်ပင်လယ်ကြီးကိုကူးလာပြီးတော့ကျွန်တော်ဒီနေရာမှာစင်မှုနိုင်ငံရောက်တဲ့အခါသူတို့ရဲ့ currency သူတို့ရဲ့ blessing စင်မှုနိုင်ငံဒေါ်လာတွေကိုကျွန်တော်ကောင်းကြီးခံစားရတယ်ဒါကြောင့်ဒီနေ့ဘယ်နေရာမှာကိုနေတယ်လဲဆိုတဲ့ပုံမှာမူတည်ပြီးတနည်းအားဖြင့်ဘယ်နေရာမှာကိုယ့်ကိုစိုက်ပျိုးတယ်လဲဆိုတာမူတည်ပြီးအဲ့ဒီနေရာရဲ့အကောင်းကြီးကိုရရှိတာဖြစ်တယ်ဒါကြောင့်ဒီနေ့ညီနိုင်တဲ့ကောင်းနိုင်ငံဘယ်နိုင်ငံကောင်းလဲလိုက်ရှာတဲ့ဘယ်နိုင်ငံမှာပဲရှိရှိဘုရားခင်ထဲမှာစိုက်ပျိုးရဆိုရင်သင်ဟာအောင်မြင်တော်သူဖြစ်တယ်။သင်ဟာချမ်းသာတော်သူဖြစ်တယ်။သင်ဟာလွတ်မြောက်တော်သူဖြစ်တယ်။ထိုနည်းသူဆိုတာဘုရားခင်ထဲမှာအချိန်စိုက်ပျိုးရကဘုရားကတရက်ကို24နာရီအပူမပေးဘူးကျွန်တော်တို့ပုံမှန်ပဲ။ဒါပေမဲ့အချိန်ဘုရားခင်ထဲမှာအချိန်စိုက်ပျိုးတဲ့အခါမှာအချိန်ကြီးတင်းချင်းရတဲ့အခါမှာအရင်တော့ကသင်ရဲ့တဏှာကြီးလောကကိုတွက်ကြည့်မှဆိုရင်အခုတဏှာကြီးလောကနဲ့ဆိုရင်တခြားစီဖြစ်သွားတော့မယ်။ဘာလို့လဲ။သင်ဟာဘုရားထဲမှာကိုယ့်အသက်တော်စိုက်ပျိုးတဲ့အတွက်တန်ဖိုးရှိတော်သူဖြစ်လာတယ်။ဘုရားဘုရားနဲ့တူလာတယ်ဘုရားခင်ခရစ်တော်ကလောကကိုအောင်မြင်တော်သူဖြစ်တယ်သူ့ထဲမှာတက်ရှိတဲ့အတွက်ကျွန်တော်တို့ကအလိုလိုအောင်မြင်တော်တာဖြစ်တယ်ဟာလေလုယာဒါကြောင့်ဒီနေ့တင်းရဲ့လောကခတွေတိုးတက်ဖို့ဆိုတာလောဘကြီးဖို့သင်ပေးတာမဟုတ်ဘုရားထဲမှာဆက်ပြောပါတင်းရဲ့တဏှာကြီးလောကခတွေနှစ်ဆတိုးဖို့ရတယ်ဟာလေလုယာသုံးဆတိုးလို့ရတယ်ဟာလေလုယာဘာလို့လဲအစတရားကြီးတိုးနိုင်တဲ့ဘုရားရဲ့ညီပြေမှာကျွန်တော်တို့ကကောင်းသောညီမှာကျွန်တော်ဆက်ပြောတာဖြစ်တယ်အာမင်ဒါကြောင့်ပထမတစ်ချက်ကအဓိကဖြစ်တယ်ဘုရားခင်ကိုအစွမ်းပေါ်ချစ်တယ်ကိုယ့်ရဲ့နှလုံးသားလေးကိုကံပြောမှဒီနှလုံးသားနဲ့ဘုရားကိုအစွမ်းကုန်ချစ်ပါမယ်လို့ပြောရအောင်ဟာလေလုယာနှလုံးသားမှာပါလာတဲ့လူတွေရှိလားအိမ်မှာထားခဲ့ပြီးတဲ့လူရှိလားဒီနေ့နှလုံးသား physically ကျွန်တော်တို့အထက်မှာရှိနေပါတယ် embedded အထက်မှာရှိနေပါတယ်ဒါကြောင့်တင့်မှာရှိနေရမယ်အစွမ်းသက်တည်ရှိလို့များအလုံးနဲ့ဘုရားကိုချစ်နေဖို့ဘုရားကောင်းကြီးပေးပါစေဒုတိယချက်ကတော့ rest assured that God loves you so much ဒီနေ့ဒုတိယဘုံမယုံတာဘာလို့လဲ तू ကငါ့ကိုမချစ်ဘူးလို့ထင်လို့သူ့ကိုမယုံတော့တာ
သူ့ကိုဘာလို့တန်တရားရှိလဲသူငါ့ပေါ်မှာသစ္စာရှိမှာမဟုတ်ဘူးလို့ထင်ပြီးတဲ့အတွက်တန်တရားရှိတယ်သူ့ကိုဘာလို့စိတ်ပြတ်သွားလဲသူငါ့ကိုအငြင်းလုံးမချစ်တော့ဘူးမခင်တော့ဘူးလို့ခံစားလာတဲ့အခါမှာကျွန်တော်တို့သူ့ကိုရာနှုန်းပေးစိတ်မချနိုင်တော့ဘူးဒီနေ့ဘုရားခင်ကိုချစ်တယ်ဆိုတဲ့ဘုရားခင်ရဲ့အချစ်ကိုကျွန်တော်တို့ကတန်တရားရှိနေတဲ့အခါမှာသူ့ကိုကျွန်တော်တို့ကရာနှုန်းပေးမချန
ည်ပြီးတော့မိတ်ဆွေကိုဘုရားခင်တိတ်ချစ်တယ်လို့ပြောပေးပါဦးအာမင်ဒီနေ့ကျွန်တော်တို့ဘုရားခင်ကကျွန်တော်တို့ကိုဘယ်လောက်ချစ်လဲဆိုတာကိုစဉ်းစားလို့တော့မရဘူးအာမင်လူကောင်းအတွက်အသက်ကိုစွန့်တဲ့သူတွေရှိကောင်းရှိနိုင်တယ်။သင်တဲ့ကျွန်တော်တို့အပြစ်ရှိတဲ့လူတွေအတွက်အသေးခံတဲ့လူမရှိနိုင်ပါဘူး။ပို့ပြီးတော့မှသူချတာကသူအသေးခံတဲ့သခင်ယေရှုဟာအပြစ်ကိုမတိတော့ဘုရားရဲ့တိုးတငယ်တော်ဖြစ်ပါလေလို့ရတယ်။သူရဲ့တပါးတည်းသောသားတော်ကိုစွန့်တော်မူသည့်အတွက်ကျွန်တော်တို့ချစ်တာအဲ့ဒီချက်ချစ်တာတော့မရှိတော့ဘူး။အာမင်။ယနေ့သူကဲ့သို့ချစ်တဲ့ဘုရားခင်ကိုကျွန်တော်တို့ကသူချစ်တာကိုနားမလည်တဲ့အတွက်သူရဲ့အချစ်ကတော့မပြောင်းလဲဘူး။ဒါပေမဲ့ကျွန်တော်တို့ကနေသူရဲ့အချစ်ကိုအတိတ်ကလေးဖွင့်ဆိုမှုသူရဲ့အချစ်ကိုကျွန်တော်တို့ကမြင်ရတဲ့အကောင်းကြီးတွေနဲ့ပဲတိုင်းစားတယ်။ကောင်းကြီးမရတဲ့အချိန်ကဘုရားမချစ်တော့ဘူးလို့ခံစားမိတယ်။ဒါလည်းမဟုတ်သေးဘူး။အဲဒီကျွန်တော်တို့ဘုရားခင်ရဲ့အချစ်ချင်းမြတ်တာဟာ unconditional love ဖြစ်တယ်အာမင်။ဒီမှာရှိတဲ့တော့ဘုရားခင်ရဲ့အချစ်ကအချိန်နဲ့မဆိုင်ဘူးလို့ပြောရအောင်။ဒီလိုပဲလို့နေချင်းသလိုနေရအောင်ဘုရားခင်ကသင်ဆိုးရင်လည်းချစ်တယ်၊သင်မကောင်းရင်လည်းကိစ္စမရှိလို့ပြောရမှာမဟုတ်ပဲနဲ့ဘုရားခင်ရဲ့အချစ်ဟာသင်ရဲ့အချစ်နဲ့လည်းဘုရားခင်ချစ်ကိုပြောင်းလဲလို့မရသလိုသင်ရဲ့အချစ်ကလည်းဘုရားခင်ရဲ့အသွေးတော်ခရစ်တော်ရဲ့အသွေးတော်ကဆေးကြောဖို့လုံလောက်တယ်။ hallelujah သူ့ချစ်ကိုတကယ်နားလည်တယ်ဆိုရင်သူ့ချစ်ကိုသူ့ရဲ့ချစ်ကိုနားလည်တယ်ဆိုရင်ကျွန်တော်တို့သူ့ရဲ့မြစ်တာထဲမှာကူးခတ်နိုင်ရမှာဖြစ်တယ်အာမင်ဒါကြောင့်ယနေ့ကျွန်တော်တို့အယံခင်တဲ့လူတယောက်ကအယံချစ်တဲ့လူတယောက်ကကျွန်တော်တို့ရဲ့လောကမိဘတွေကကျွန်တော်တို့တစ်ခုခုချက်ကျွေးတဲ့ခါမှာအစိတ်ပါလားမပါဘူးလားဒါမှမဟုတ်ရှင်တစ်ခုခုများထဲလိုက်မလားစိုးရင်မိတဲ့လူရှိလားမရှိပါဘူးကိုယ့်ရဲ့မိခင်ကအကောင်းဆုံးချက်ကျွေးတယ်ကိုယ့်ရဲ့မိဘကအကောင်းဆုံးနေရာမှာကျွန်တော်တို့ခေါ်သွားပြီးအကောင်းဆုံးကျွေးမွေးတယ်ဆိုလို့ရှင်ဘသူကကျွန်တော်တို့မိဘကအစိတ်ခံတယ်လို့ကျွန်တော်ယုံကြည်ထင်ရောင်ထင်မှရှိတယ်အဲ့လိုထင်တယ်ဆိုရင်တော့သိကြတယ်ဟောက်ကောင်းမှရှိတယ်နော်စိတ်ကစားနော်လူတွေကိုကုတဲ့ I am mate ဆိုကျွန်တော်ပို့ပေးရမှာဘာမှပြီးလို့ဆိုရင်တော့ကျွန်တော်တို့ညောင်းဇွာသားကြီးကိုသွားမှာအရင်ကတော့တရားလေးပေါ့အခုတော့ညောင်းဇွာသားကြီးကိုသွားမှာဖြစ်တယ်ဆိုတော့ဘာဖြစ်လို့လဲကိုယ့်ရဲ့မွေးကိုကိုမွေးပေးလိုက်တဲ့မိဘတွေကိုယ့်ရဲ့ညီကိုမောင်နှမတွေကကိုကိုတစ်ခုခုအစိတ်တိုက်လိုက်တယ်လို့ခံစားရဆိုအဲ့လောက်တနာစရာကောင်းတဲ့လူကဒီတော့မှမရှိတော့ဘူး။သူ့ရဲ့အတွေးက common sense နဲ့တွေးကြည့်ရတော့မှကျွန်တော်ညီကိုမောင်နှမတွေကကျွန်တော်ကိုတီအောင်လို့ဘူးမမလုပ်တော့မဟုတ်ဘူး။လုပ်တဲ့လူရှိပါတယ်။ရှိကောင်းရှိနိုင်တော့ပါတယ်။ဒါပေမဲ့ဒီဘူးကကြကြပြောမယ်ဆိုရင်တော့ကျွန်တော်တို့ချစ်သူ့ရဲ့သူတို့ကိုချစ်တဲ့လောက်ကျွန်တော်စိတ်ချတယ်။အဲ့ဒါကြောင့်လဲကျွန်တော်တို့တစ်ခါလေးမှအရန်စိတ်ချမိသွားပြီးတော့မှကျွန်တော်တို့ပါသွားမိတဲ့အချိန်တွေလည်းရှိနိုင်ပါတယ်။တစ္ဆာပေါက်သွားတဲ့လူတွေရှိကောင်းရှိနိုင်ပါတယ်။ဆိုလိုတာကကျွန်တော်ပြောချင်တဲ့ concept ကဘုရားခင်ရဲ့ချစ်ကိုကျွန်တော်တို့ယာနုပြင်းနားလေဆိုရင်သူယခုပေးထားတဲ့စူးတို့ရှင်ပေါလုပြောသူတို့ငါထဲမှာနှုတ်လို့မရတဲ့စူးရှိတယ်ဘုရားကအသုံးချိန်စူးတောင်းတယ်ဒါပေမဲ့ဘုရားခင်ကပြောတယ်ငါယေရှုဒီတင်ပို့လောက်တယ်တဲ့ဟာလေလုယာအဲ့ဒါဒီနေ့ဘုရားခင်ပေးတာအကောင်းဆုံးလဲဆိုမျက်စိမိတ်ပြီးတော့မှဇုံမျက်စိစုံလုံးမိတ်ပြီးတော့မှဘုရားပေးတာအကောင်းဆုံးဖြစ်မှာပါဆိုပြီးတော့မှကိုနှစ်သိမ့်တာမျိုးကဘလောက်ကြာကြာခံနိုင်ပါလဲအဲ့ဒါမဟုတ်တော့ပဲနောက်တစ်ဆင့်ဘုရားကငါ့ကိုအရန်ချစ်တဲ့အတွက်ငါ့ကိုအကောင်းဆုံးပြင်ဆင်ပေးထားဟာလေလုယာအဲ့ဒီအဲမှာနားနေချင်းတော့ပျော်စရာကောင်းတာမရှိတော့ဘူး rest assured ဒါကြောင့်ဒီနေ့ assurance ဆိုတာစိတ်ချပေးချခြင်းဆိုတာကနားနေချင်းဖြစ်တယ်အာမင်ဒီနေ့ကျွန်တော်တို့မေတ္တာနဲ့ကျွန်တော်တို့မေတ္တာနဲ့စိတ်ချတယ်မှာအဲ့ဒီစိတ်ချခြင်းတဲမှာရှိတဲ့အခါမှာကျွန်တော်တို့နားနေချင်းဖြစ်တယ်ကျွန်တော်တင်တော်မှာရှိတဲ့ဒီကိုမောင်မောင်ကျွန်တော်တို့လည်းတွဲပြီးတဲ့သူတွေကျွန်တော်တို့ခေါင်းဆောင်တွေ volunteer တွေကျွန်တော်ခါအားလို့ကြုံတယ်လို့သူတို့ကူညီတောင်းတယ်တခါလေးဆိုကျွန်တော် ATM ကတ်ကိုပေးပြီးတော့မှကဲတမီးဒါရင်ပုံမှန်တွားပြီးတော့မှညီလေးတွားပြီးတော့မှပတ်စံထုတ်ခဲ့ပေးပါဦးငါဒီမှာအရင်လူချက်နေတယ်တွားပြီးပါဦးပေးလိုက်တဲ့ ATM ကတ်ယုံကြည်စိတ်ချတော့ပေးလိုက်တယ်အာမင်ပတ်စံခဏကြည့်ထားပေးပါဦးနော်ဖူကော်နာခဏလေးလက်ပေါက်စိလာအောင်စိတ်ချတယ်ပေးထားခဲ့တယ်ဒီနေ့ကျွန်တော်တို့စိတ်ချယုံကြည်ခြင်းဆိုတာကချစ်ခြင်းမေတ္တာထဲမှာပဲရှိတယ်ဟာလေလုယာဒီနေ့ကျွန်တော်တို့ဘုရားခင်ကကျွန်တော်တို့ကိုအရန်ချစ်တယ်ဆိုတာသင်စိတ်ချမယ်ဆိုရင်ဘုရားခင်ပေးတဲ့အရာတွေဟာသင်အတွက်အကောင်းဆုံးဆိုတာသင်သိလာမှာဖြစ်တယ်။ဘုရားခင်ပေးတဲ့အလက်ရှိပေးထားတဲ့အရာတွေယေရှုတင်တတ်တဲ့ခါမှာယေရှုတော်ချီးမွမ်းခြင်းကိုပူဇော်ပြီးတဲ့ခါမှာတောင်းပန်ကြံစည်သမျှကိုလိုချင်တဲ့အရာထပ်တောင်းခွင့်ရှိတယ်။ဟာလေလုယာ။လူသားတွေရဲ့ပြဿနာကလက်ထဲမှာရှိတဲ့အရာအလုံးကမကောင်းဘူး။သူများလက်ထဲမှာရှိတဲ့အရာအလုံးကကောင်းတယ်။ကျွန်တော်တို့မှာကိုရထားတဲ့အလုပ်အရန်ကောင်းတယ်ဒါပေမဲ့သူများအလုပ်ကကိုကောင်းတယ်လို့ထင်စီတယ်အဲ့ဒါသာသာလင်းလေတာဖြစ်တယ်ဒါပ
ဒီမှာရှိတဲ့တော့တင့်မှာရှိတယ်ရအတင့်တွေအကောင်းဆုံးပဲလို့ပြောဟာလေးဒီဟောင်းတယ်များတင့်စနီးတယ်အတင့်တွေအကောင်းဆုံးပဲသူတဲ့ခေါ်တာဒီရလုံးမင်းဒီလောကမှာအချောဆုံးကိုတင့်ကိုပေးထားတာဖြစ်တယ်အာမင်ချစ်စရာအကောင်းဆုံးကိုတင့်ကိုပေးထားတာဖြစ်သားတယ်လို့ရစနီးတယ်များတင့်ရဲ့ခင်မွန်းတယ်ကိုဘုရားခင်ကတင့်တွေအကောင်းဆုံးထုစစ်ထားတာအဲ့ဒီ size ကတင့်တွေအကောင်းဆုံးအဲ့ဒီပုံစံအဲ့ဒီ attitude ကြည့်ဆုံးတဲ့မိသားစုဖြစ်လာမှာဟာလေလုယာစကားမဟုတ်တော့ဘဲနဲ့ဘုရားခင်ကငါ့ကိုတိတ်ချစ်တယ်ဘုရားခင်ကကျွန်တော်အတွက်အကောင်းဆုံးပဲကြံစီတယ်ဆိုတာကိုသူ့ထဲမှာစိတ်ချယုံကြည်တယ်ဆိုရင်ကြုံတွေ့နေတဲ့ပြဿနာတွေကကျွန်တော်တို့ပြဿနာမဟုတ်တော့ဟာလေလုယာအာမင်အယံကျွန်တော်အမိနဲ့ကျွန်တော်အယံခင်ကြအယံချစ်တယ်ဆိုရင်ကျွန်တော်အမိကကျွန်တော်ကိုတစ်ခါလေးမှာသမင်းတစ်ခါတော့အမြဲတမ်းသ
ไม่สวยด้วยล่ะยีเสียขึ้นมาอย่างติ๊กเสร็จโดดขึ้นมาจรเราอะไรเนี่ยจรเราก็อนิจจังอมีเนี่ยตูซ้าพี่แล้วมาเมียวที่ซีนเนี่ยไก่ละพี่ยีรู้จักเลยตอกอะไรบัวอ่ะยาก่อนสรุปทีนี้จรเราสรุปแล้วก็หลูเตียวไอ้ตัวไอ้อย่างสัตว์เดลุคันซ้าพี่ซ้อช่วยได้เปลี่ยนได้อย่างอ่ะเตียวตัวก็อย่างเปลี่ยวเสียก่อนได้บัวขึ้นเลยล่ะสรุปสรุปแล้วก็อฉีนี่เนี่ยหลูนี่ 90% 90%ไปแล้วมาจรเราเทรนได้จรเราโหลฉินได้อย่างเนี่ยอะกองซุงลูกจรเราเทรนท่าได้อย่างอะกองจิมากองเลย How much more พยายามเข็นกับจรุภันเซนทาเลยฮาเลลูยาตุกาตินด้วยอกองซงตีเลยตุญาได้ด้วยโชจิมาจุเมตุญาได้ย่าตาชิมาชิมแล้วแม้ตินด้วยอกองซงตัวเนี่ยเป็นเซนทาแล้วขึ้นเลยมีมาเลยค่ะตาตะมีนี่กูอย่างค้าได้ซีนี่ไต่เลยบาพี่โหลเลยตรุเจ๊มาซีขึ้นลูกอปูเทมเพอเรเจอร์อย่างยาล่ะเลยคํามาตะมรุษิอย่างยาล่ะเลยคํามากะลีนี่สรุษิเนาะดงจิประมาณ 我都，明年从车来看嘛，不加过来。这老杜先别说，明年交的。都阿阳公寓也是的，这老多，屋里，这老冬季太热了，交过来。老大不来，那地少比安静了，对吧？反正来说咯，都阿拉车来给他嘛，直接不加，比如嘛，啊，啪得打了，都地来看嘛，那我白嘛都拿来了，没磨肉，交了交的，地少是没比我都多个，还没磨肉。 เดี๋ยวนี้จนรู้กูพยายามเก่งอ่ะแต่ช่วงนี้กูดงจีเนี่ยสกังตัวนี้เลยจริงชี้เนี่ยจริงไหนเนี่ยขาเนี่ยซีดีไตเดียวดูสิกองชี้ไหนเนี่ยแต่แม้ตีชาลังอ่ะหรอพยายามก็ตีกูยันชี้เลยสุดเลยดูดีอ่ะเจ้ rest assured he loves you so much พยายามก็ตีชี้เลยสุดละตีเลยสุดเลยรู้เลยเสียมาขาเนี่ยได้ยาเลยจนรู้ก็ยากหรอไม่ใช่บอกขาเนี่ยก็ defect test not medicine ก็ซีฮะหรอขามาเลยอะไรแบบนี้เอ้อหรอตีเนี่ยกองจูดที่สุดเนี่ยสุดละกูบ้านเนี่ยตีไหนเลย ตัวเงาเต็งชิลตัวตาเนี่ยเรามาอยู่เวทาร์เลยสุดเลยเอ้ยพยายามเนี่ยปัตมาชิดเจนี่ถ้าเราเปลี่ยนตัวไล่เด็กตะขนาดชิมาติงคันซาเนี่ยเรื่องสมมาจริงเลยเราขาดเลยสุดละก็จนเราเรียกว่าชูมีนาเลยจนเราอยู่ยงจีจิโมกิวสุลาเลยจนเราโมจีทวายเจสิลาเลยสมมาเจมาขันยาบุสุยอย่างวันนี้จะเข้าเลยทีนี้เราก็มาตีนี้บ้างไม่ใช่เราสุดตัวเราสมมาละขันชิมตัวไม่ยาวเลย แต่นี่กองเงินมาจะรู้เปลี่ยนส่งเปลี่ยนมาพี่เบ๋เราเล่นเสร็จดีล็อกก้าพักเห็นมีเข็นดีก็จะรู้กูสู้อันนั้นสู้คันเชนเนี่ยเพราะว่าเจ้าตัวได้เชนมาสู้แม่ตัวไม่ใช่หรอกกองเงินมองเชนพักกันหรอปีบ้านไม่ดีปีบ้านพี่เด๋ดีเห็นล็อกก้ามีบ้านเลยก็ต้องสู้มาเพื่อนเป็นดีล็อกก้ามาไม่ใช่เราเสร็จหรอมาพี่อาเขียนสู้มาเนี่ยตัวอะไรสวยแต่ถ้าเอาเงินส่งตัวถูกพี่มาพี่บ้าแล้วเลยอ่ะแต่ถ้าอย่างนี้ล็อกก้ามามีบ้านไม่ใ
အဲ့တော့ပထမချက်ကပါလေအစွမ်းကုန်ဘုရားကိုချစ်မယ်ပြောပါအစွမ်းကုန်ဘုရားကိုချစ်မယ်အာမင်အခုဒီအချက်ကတရားခင်ကသင်ကိုတိတ်ချစ်ကြောင်းကိုယုံကြည်စိတ်ချပါရောတုံးစိတ်ချဖို့အားလုံးလိုရပါဖြစ်တယ်ဒီလိုပါခေါင်းဘုရားခင်ရဲ့သားတော်ကိုယုံကြည်တော့သူ့အပေါင်းတို့ဒီပြည့်စုံခြင်းတို့ရောတာဝတ်တဲ့ကိုရစေခြင်းကဘုရားခင်ဒီမိမိနဲ့ကြောင့်အားလုံးသားတော်ကိုဆုံးတော်မူခြင်းကြောင့်ရောပြီးသားတော်ကိ
တာဖြစ်တယ်အာမင်ဒီကျမ်းပတ်ကိုပဲယုံကြည်ပြီးထာဝရကာလအတွက်ကယ်တင်ခြင်းကိုရရှိခဲ့တာမဟုတ်ဘူးလားအာမင်ဒါပေမဲ့မတိလိုက်တဲ့အချိန်မှာအဲ့ဒီအသက်ပေးပြီးချစ်တဲ့ယေရှုသူ့ရဲ့တားကိုတော့မနှမျောပဲကျွန်တော်တို့အတွက်စွန့်ပေးတော်မူတဲ့ဘုရားရဲ့ချစ်ခြင်းမေတ္တာကိုမေ့တေတေဖြစ်သွားတဲ့အခါမေ့ရောသွားတဲ့အခါမှာစပြီးအဲ့မှာတန်တရားဝင်လာတယ်။ဘယ်ကဘုရားခင်ကငါ့ကိုတော့ဒီဘုံကြောက်ထင်နေ။ဟိုတယောက်ကတော့ကောင်းကြီးခံစားလဲရတာ။အော်ငါကျတော့ကောင်းကြီးမရလိုက်ဘူး။အော်ငါရဲ့တက်တာဘုရားညက်နတာမရဘူး။ကျွန်တော်ထင်မိကြတယ်။ဟုတ်ပါဘူး။ဘုရားခင်ကသင်ကိုသိချစ်တယ်အာမင်။အာမင်။ဒါကြောင့်ယေမိခန်းကြီး29:17
ဘုရားငါတို့တိတ်ချစ်တယ်ဆိုတာကိုသင်ခံစားယုံကြည်တယ်ဆိုရင်ဒီနှုတ်ကပတ်တော်ကသင်ကြွတ်ဖြစ်လာတယ်ဟာလေလုယာတဖန်မိတ်တော်မူဒီကငါဒီသင်တို့ကိုအကျိုးနှဲစေခြင်းကကြံစီတော်ကြံဖို့ပဲသင်တို့ဒီညှော်လင့်တော်ကျိုးကိုရမြင်ကြောင်းရင်ဝတ်စေခြင်းကဒါသင်တို့ကိုကြံစီတော်ကြံတို့ကိုငါဒီဟာလေလုယာဘုရားခင်ရဲ့ချစ်ခြင်းမေတ္တာကိုကျွန်တော်တို့တီးတလောက်ကျွန်တော်တို့ဒီသူ့ကိုစိတ်ချမ
ဒီရွက်လေးတွေနဲ့ချုပ်လုပ်ပြီးတော့မှအချက်ဟိုဖုံးကွယ်ဖို့လုပ်တဲ့ခါမှာဖခင်ကသူတို့ပုံကန်တဲ့သူတွေဖြစ်ပေမဲ့တိရိစ္ဆာန်ကိုတတ်ပြီးတည်နေချုပ်ပေးတယ်။တစ်ခါတော့နော်တစ်ခါခဏနေနေပွင့်ညိုးသွားမဲ့တည်ရွက်နဲ့ခဏလေးပဲအချက်ဖုံးနိုင်တဲ့ဘဝကနေတားပါမို့တိရိစ္ဆာန်ကိုတတ်ပြီးတည်ဖုံးပေးတဲ့ခါမှာသူတို့ဟာတည်ရမဟုတ်တော့ဘူး။အတန်းကြာနှစ်နဲ့ချီပြီးလုံခ
Pyong ma chin wit lon mo chano wu sin pi da phi hallelujah Aja ma pong kan cha aw lo chano tai ka ma mo wu chano a lo lo pong kan pi da phi de twi ta sa ti ka a di pong kan ne a ya twe yesu a te khan pi chano lo ko tha ora pyong ma chin wit lon mo wit chong pi da phi hallelujah Taro yin wo ma na myo be ngan lo twe taro ko sut lon mu de phya khin ga taro ne de kwa khat tain daw ya ma pi be ma ni bu de hallelujah ku chain ma ngon kai le ko Dugo, Pandi, Conquabo, Alude, Quabibo, Tao, Masua, Pimis, we know, Pichare, and a Tilly Dokayaman, less shabby. Now, Piaki, my Pedai to Matanga Mobu, Piaki, my Pedai, my Pedora Mobu, the Yinchapu sound in the chicken, the chicken, hallelujah. Then, the Piane, Piarema, Saint Chabu, which is hallelujah. The name the Chodiga, Yinchet that I wanted that way, Tawe Chima, the Kongi, Yama, said hallelujah. The name Isuna, Mana, Yinchaba, Isutama, Yinchaba, Chia Kongi. ไส้ชะยาได้เฉยมาไปได้ဖြစ်တယ်ฮาเลลูยาไลเซนไม่ရှိသေးတဲ့လူငယ်လေးတယောက်ကိုไลเซนကားတော်မောင်းတိတ်မောင်းတက်တက်တားငယ်လေးတယောက်ကိုသူ့အဖေကကားတော်ကိုချက်ပြီးရွှေဒါဆိုရင်တော့ကလေးလေးအသက်အန်နေအောင်ဆိုရင်ရတယ်အဖေစီမှာကားမရှိဘူးလားရှိတယ်ကားတော်ပေးလို့မရဘူးလားရတယ်ကားတော်ကိုတော့ကိုင်နေတယ်ကားစတီယာရင်ကိုတေချာမကိုင်နိုင်သေးတဲ့အရွယ်မှာပေးရင်ဒုက္ခရောက်နိုင်တယ်အတွက်မပေးသေးတာဖြစ်တယ်
ဒီဟာတွေကပဲချိန်မှာဖြစ်လာမလဲဆိုတော့သူ့အแทမှာသူစိတ်ချတဲ့အထိသူကကျွန်တော်တို့အတွက်အကောင်းဆုံးကြံစီနေတဲ့လူဖြစ်တဲ့အတွက်နေ့တိုင်းသူ့ရဲ့စုမှာကျွန်တော်တို့ကရပ်ပေါက်ကတ်တင်ပေးရတယ်ကိုရောကငယ်တော်မူနဲ့တစ္ဆာရှိတယ်ကြည်တော်မူအနေနဲ့ဟာလေလုယာဘိမရှိလို့ပြောအောင်တင်ကောင်းကြီးအရန်ငယ်သေးတဲ့လူခံစားရင်ပြောပါဦးဘိမရှိလို့ပြောအောင်တင်ကောင်းကြီးရန်ငယ်သေးတယ်ဖရားနဲ့မ
kingdom go to say Charles to Anna Mose in Egypt. Hallelujah. Amen. Now, after the Lord, let's go give your carrier. Hallelujah. ก็เลยอาจารย์ท่านนี้สะตองเงินที่กันในตรงมาตะพันธ์ทาวราพระดีม้อเสียไม่งอมดีกาอิตรีละမျိုးသားတို့ဟာငါမပေးငါပေးတော့ခန္ဓာပြီကိုစူးစမ်းစေခြင်းငါအမျိုးနယ်တိတိတဲ့ဆွေမျိုးတကြီးဖြစ်တော့မျိုးတယောက်စီကိုရွေးကောက်ရွေးစေတော့တယောက်ပြန်ပြပါတော့လဲဆိုတော့ငါပေးတော့ခန္ဓာပြီကျွန်တော်နောက်ယေရှုကြီးလဲဆိုပြီးပေါ့ငါပေးတော့ခန္ဓာပြီအာမင်ပါဘုရား။ကျမ်းစာထဲမှာငါပေးလက်တန်တော်လို့သူမပြောဘူး။ငါပေးလ
ဒီရောမောရှိကဘုရားခင်ရဲ့လူကသူ့လူတွေကိုသွားခိုင်းတဲ့ခါမှာဘုရားခင်ပေးမဲ့ကောင်းကြီးရှိတဲ့ဒီဂတိတော်မျိုးကိုသွားဆူဆမ်းပါလို့ပြောတဲ့ခါမှာဒီနေ့ကျွန်တော်တို့နှုတ်ကပတ်တော်ပြန်သွားကြည့်တဲ့ခါမှာမောရှိကလည်းဒီမှာတော့ရေထားမောရှိကလည်းပြောတယ်အဲ့ဒီပြည်ကဘယ်လိုအခြေအနေရှိလဲသွားကြည့်ပါလို့ပဲပြောတယ်ငါတို့နိုင်မလားမနိုင်ဘူးလားငါတို့ဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးအကြံ
ဒီကြောင့်ဆန်းဘလောက်ရေတွက်နိုင်တယ်မရေတွက်နိုင်ပါဘူးကိုရောအေးမင်းရဲ့ဆွေမျိုးမျိုးနွယ်တွေအားလုံးအဲ့ကဲ့သို့ဖြစ်မယ်တမုတ်တရားတဲလုံးညမကများပြမယ်ဖခင်ခင်ကကောင်းကြီးပေးတဲ့ခါမှာအရင်ဆုံးကျွန်တော်တို့ကိုကြည့်စေတယ်ဒီနေ့ကျွန်တော်တို့တက်တာမှာဒီမရတဲ့ကောင်းကြီးတချို့ဟာမမြင်ဘူးလို့ဖြစ်လိမ့်မယ်
ဒီနေရာနဲ့ကောင်းကြီးတွေကကျွန်တော်တို့ဥမာစင်ကာပူမှာနေလာတဲ့ကြားရဲ့ခါမှာဘဝပြန်သွားတဲ့ခါမှာကျွန်တော်တို့စင်ကာပူရဲ့အတုံးဆောင်လေးတွေဒီမှာရှိတဲ့ကျွန်တော်တို့တုံးနေကြအရာလေးတွေကိုကျွန်တော်တို့ယူသွားမိတယ်မတိလိုက်တဲ့အချိန်မှာပဲကျွန်တော်တို့ရဲ့အတုံးဆောင်ရဲ့အားလုံးကဒီနိုင်ငံရဲ့ပုံစံဒီနိုင်ငံရဲ့အလေးထားဖြစ်သွားတယ် ကျွန်တော်ချမ်းတဲ့ဒေတာမှာကြီးပင်းခဲ့တဲ့သူတွေကဗမာပြည်ကလာတဲ့ခါခဏလာခဲ့တာလူတွေအကျင့်ပါပြီးတော့မှသူတို့ယူဆောင်လာပြီးတယ်ဒီနေ့ကျွန်တော်တို့တက်တာမှာကျုံတချို့နိုင်ငံရောက်သွားတဲ့ခါသူတို့တုံးနေတဲ့ဟာကိုတွေ့ပြီးတဲ့ခါမှာကျွန်တော်တို့ကမတိလိုက်ချင်မှာကော်ပီကူးသွားတယ်တစ်ချိန်ပြီးကျွန်တော်တို့တဲ့ကိုစိတ်ဝင်လာတယ်ကျွန်တော်တို့အแทးကိုကျွန်တော်တို့ကရောက်လာတယ်ဒါကြောင့်ညင်
ဒီညမှာဘာလို့အဓိကပြောချင်လဲဆိုလို့ရှင်ဘုရားခင်ကဒီလူစနေအောင်ကိုစေလို့တဲ့ခါမှာသူပေးပြီးသားဖြစ်တယ်ဒါပေမဲ့တွားကြည့်ခိုင်းတာဖြစ်တယ်ဟာလေလုယာအပြန်ဘုရားခင်ကတဲတဲ့ကချွတ်လာခဲ့ပါအဲ့ဒီခါကျမှာကောက်ကဲ့ပြီးပြရမို့ဘုရားရဲ့အကြံစီတော်ကရှိပြီးသားဖြစ်တယ်အဲ့ဒါကိုမယောင်မချင်းသူကမောင်းနေတာဖြစ်တယ်ဟာလေလုယာဒီနေ့ဘုရားခင်ရဲ့အကြံစီတော်ကတဲ့အတွက်အချီးမဆုံးရ
ဘာဖြစ်လို့လူစက်တဲ့ယောက်တွေကဆယ်ယောက်ကသူတို့တန်တရားရှိတယ်ဆိုတော့ဘုရားခင်ကသူတို့အတွက်အကောင်းဆုံးကြံစီတယ်ဆိုတာကိုတန်တရားရှိတဲ့အတွက်စိတ်မချတဲ့အတွက်သူတို့ကအဲ့ဒီလူတွေရဲ့အခြေအနေကသူတို့ရိုက်ခတ်လာတယ်အဲ့ဒီလူကြီးတွေအာဏာကညှိုးနယ်တွေကြီးထွားတဲ့နေရာတွေကသူတို့အတွက်စိန်ခေါ်မှုဖြစ်လာတယ် တို့တော့လေတို့ရောရှုနဲ့ကာလကကြတော့တို့အော်ရီဂျင်နယ်စကားကပါလဲဆိုတော့ပြန်လာတဲ့ခါမှာဘုရားကိုမပုံကန်ကြပါနဲ့တို့ကနေတဲ့ဘုရားနဲ့ဆက်ဆက်တာဒီလူတွေကဉာဏ်ကြီးတယ်ငါတို့မနိုင်လောက်ဘူးလို့တို့ပြောတဲ့ခါမှာဘယ်လိုရှောင်းရှောင်းမပြောနဲ့မဟုတ်ပဲတို့ကဘုရားခင်စီကိုပြန်သွားတယ်ဘုရားကိုမပုံကန်ကြဆိုးနဲ့အားရှိလို့လေဒီ ဒီနေ့ထဲမှာပန်းတိုင်ရှိတဲ့လူများလက်ခံပေးပါအောင်ဒီနေ့ထဲမှာပန်းတိုင်ရှိတဲ့လူများဝိညာဉ်ကာယမောမီသားစုတကိုယ်ကာယအတွက်ကမ္ပဏီအတွက်မျိုးတွေအတွက်ပန်းတိုင်ရှိတဲ့လူများတင့်ပန်းတိုင်ပြည့်စုံတယ်ဘုရားရှင်ကောင်းကြီးပေးပါစေ။တရားခင်ကတို့ပန်းတိုင်အရောက်နိုင်မှုကြီးနော်ဖြာမဆောက်ပါစေ။ပန်းတိုင်ပြည့်စုံတဲ့သူတွေဟာပန်းတိုင်ပြည့်သွားပြီအေးအေးဆေးဆေး relax လုပ်မယ်ဘယ်နဲ့ဘာနဲ့တစ်ခုပြည့်စုံရင်နောက်ထပ်တစ်ခုထပ်ထားပါဟာလေလုယာဘာနဲ့မရှိတဲ့ခါမှာကျွန်တော်တို့အကျိုးနဲ့ချင်းဖြစ်တယ်ဒါကြောင့်ဘာနဲ့ရှောင်းနိုင်မှုပြည့်စုံကောင်းကြီးပေးပါစေအခုအပရလကုံတော့မယ်ကုံသွားပြီဆိုတော့ကျွန်တော်တို့လေးလတာမှာတင်းရဲ့ဘာနဲ့ကိုပြန်ဆန်းစစ်ဖို့ကြားဖြတ်အနေနဲ့တက်တွန်းလို့ဆိုချင်ပါတယ်ရှင်ယခင်ခန်းကြီးနဲ့ဆယ်အငယ်23လေးကနေ29
But do machine leh? Thomas, did you move on here? Thomas machine. You must be a Piashi could have been in all your highway. The man already soon winner. Betting my back and lamble, betting my shoe yard lab, betting my senior house in the corner to throw county pencil. Matini lechima, Thomas, I get a pala lekama, two tray, now that Zalan said little Shila. Do not Piankino, do grand ye sanchinale, do grand Matu layout with toilet. Let him in it, Piashi go out to do my way. You too much go left to do my way. Internet let you do yaware, but in it. พระองค์เนี่ยมาบอกเลยนึกว่าเราเนี่ยมาเจอเราสุเวเดเนี่ยได้หมดเลยชีวิตโหมันมันเป็ดกว่าเนี่ยโจษาอาถรรพ์มาเลยอาเมนอาเมนนี่มาชื่อเราเนี่ยพระเจ้าหมู่โจษาอาถรรพ์ดีนะอาเมนลูกเอ๋ยแล้วจังเป็นแต่ต้องแต่ในเสนาอยู่มีได้ฝ่ายโจษาที่คุณนายไปแล้วจ้ะว่าไปเลยอ่ะพระเจ้าหน้าเรามาโจษาไปเลยเปล่าเลยอาเมนพี่ว่าพระเจ้าก็ทรงเล่าในเนี่ยสรุปเสร็จแล้วมาลาในนี้ได้รู้โจษาที่ผิดก็อย่าง แล้วก็ซีเวเนี่ยท้องสันชีได้ได้เนี่ยมาเป็ดมาเป็ดกว่าบ้านเนี่ยมาเลยไปเชียงใหม่เนี่ยเราก็ไปดูว่าติ่งหัวได้ยังที่มันเลยสุดว่าติ่งไหนได้ด้วยเชียงใหม่มาในลงดาบเลยลาจ้าว่าฮาเลลูยาเออไอ้นี่มาต้องมาสกับไปยังมีเลยสุดว่าเราจะทำอะไรทำไมทำได้ไม่ตูมชีฮาเราติดใจพี่มาช่วยเราเนาะวันนี้เราลุชาร์เนี่ยอะไรมาเดี๋ยวเราชี้เอาเดี๋ยวฮาเลลูยาเอเมนเดี๋ยวเราพาชินเอาไปยังเช้าวันนี้ไปบ้านเลยโอเคไม่ยากเลยตุ่มยาดีน
ဒီနေ့ကိုတက်တောင်းတက်တာဆိုတာဥပ္ပိုလ်တော်နေမှာဘုရားရှင်ရဲ့ချိန်နိုင်ကိုတနေ့လုံးအောက်ပြဖို့ဘုရားရှင်ကောင်းကြီးပေးပါစေ။အာမင်။ Of the
Tengok ni dia ni ada usui, kerana apa dia bah? Tengok ni dia obdi ni ada dia lumia. Ngapai cipta lu kain ucin esui, obdi lu ucin esui, hallelujah. Ya tapi dia lebih le, jadi sepi ya buat apa dia bah? Tapi Yesus itu kuat buat apa? Itu yang lumia ni, tiang itu kuat buat apa? Itu yang lumia ni, dor teh buat cut lah dah. Atika cuma ni lumia buat jadi semua tiba ni, masih boleh ni. Ngadu tahu apa yang kuat buat apa? Hallelujah.Ini kan sahaja mah, di ni mah mesti ada ni kau mahu mah halo, pihak aku kau ni cari mah, anak siapa sih be, oh ya bu, anak siapa sih be, bimano, yang sih bu, pihak sih bu dengan yang sih ni bu, Yesus nama dia kau jadi bade, lekau biru hati juga, ngaji aku lulus sebelum, telah mah, nasib tu nih mengapa, am nasib tu nih mengapa sih ni, lepas ngaji aku lulus sebelum mah, tu nih mengapa sih ni, lepas ngaji aku lulus sebelum mah, tu nih mengapa sih ni, lepas ngaji aku lulus sebelum mah, Yesus ini.用机器呢？用哪里啦？喏，用机器呢？用哪里啦？阿妹，东卡贝侬现在回来，奥地利东亚贝亚没听呢？不要回去吧，老母包。阿妹，就是用机器呢。哪卡？阿利路亚！耶稣进来就阿利路亚。哎呦，Thomas 噶，Thomas 噶，哎，你平时过来阿钱有独家多？不老恁拿多阿来说，不嘛？喏，就是用英语是阿些，First hand information。平时啊，阿第些些，last set 的那个巴多，Crypto， 不他妈乌松。平常时啊，你也信点，他没有钱就过呢，你送呢钱，我乐过下啦。阿老恁拿了我们是不？平常时呢，平常时呢，人冇多噶，不露风扇呢，不露钱嘛，有点露虾米，说他妈滴个多的，阿咩呢？就那多嘛，就拿来对。给只要 Thomas 讲没事嘞，没事的钱嘛，偷偷落个，就那路你就看到你阿弟 Thomas 啊，Let the night tan ya ya cekuk mani tan ya ya cekuk lenyun ni matu masan na berau lelen ni masan taya ni cedok mayomu suyi tapi terus kau se santai cek. Tanya lu dia santai pu yang tu tiga cenderung yang bahau lu leso tu yang pu santai dah dia. Tiada san amyun ni san amyun hobe hero binga hero binga Yesus go ha nama dia kenal lu sampa.Elu nyu sanda cina mobe, toma sanda cina ro, tu ye tak ke asin man, hobe surat tu dicin ni lah. Naja ni ni, lu tu dom nyam nyam ro, toma wo tanti asih do tu, toma wo no, ah mayong do tu, ni ma yong ni lu cinti ni me. Di lu le cina macam mau, cina tak kama le, ni ma yong ni ni yang cuci ni di le tu, lu tapi le tu, ni ma yong ni yang cuci ye, bima cuci lo jo, ni ma yong ni yang cuci ye lo jo. Amen. Cina lu ngengeng rong a, oh.Cahur aja sih ye. Di dalam juga ada mana? Mana sih ye? Aiy mana? Minyak tu lalu sih, pelak pelak tu lalu sih. Atau mana? Ayuh di cuit lalu, atau di cuit lalu. Ayuh muncul TV. Tangguh aja sih saya wujud mah, bermakna view TV yau lalu kama, no? Jangan lu, kau lu manji aja TV. Aiy kima tu kita lalu, jangan tak aku kama manji lu ya. So, aiy mana TV mesti tu nyanyi tu manji aja. Bayar ni belu yau cuit lalu, ayah saya wujud lalu jangan.哎，第一，那我多充钱的，不如免使管他嘞。今天讲了，没用钱呢，那也多多免免，没免不落白的给你。阿妹，那讲今天讲了，没免落，没用在做样个嘞，必定没有没阿妹。讲了，我今年是困难不平时，讲你别把心。阿妹，阿弥陀佛。今天阳光的热情，阿妹的助理讲你那边，阿弥陀佛。也给你是多要免不平时，讲你别把心。因为今年的呢呀，平安平北部各地都差了，所以平安平地上是嘛，真的。你说买钱嘞，那么加油！啊，刚送了工钱米啦，啊，刚送一趟白工钱米啦，啊，刚送一工钱米啦，啊，刚送第二米单数呢，阿龙看到我用几笔出来米啦，哈利路亚！那叫用几钱嘞？三年几吧，阿门。你嘛是了表，就让我用几钱嘞？米的米都表扬，阿门。哈利路亚。下集都在那边用几句话，第二号嘞干嘛？哎呀，最好嘞。Jadi Korea tu kan, aduh ramai, nama aduh orang mahu Korea tu, dia masukkan le, Korea tu Hallelujah cina pada le, Hallelujah, eh so Korea ada Korea Hallelujah, Korea tu hijau le, Korea tu hijau le, tuh dia mahu mana ni orang kamera, tu kacang mana tu seni dia pilih lah, dia piano dia ni YouTube ni lega, siapa lagi orang siapa lagi, luna selalu bersih le, tu ada le, ngah luna selalu orang mahu, ngah wujudnya macam tinggal cium ni lah. OK， 停下来了嘛？啊，平常是顶着世界相机，到那边用个就去拿嘞。大家，今天买路，你看买干的路线的没？用哦，就那路用年的路线的，然后有土的路线的，第三句，第年的代的什么？哈利路亚，用几千年的吧 ，Amen。
ကျွန်တော်ကဒီသင်းတော်မှာအဲဂျိုစီယာလူတယောက်မှမရှိဘူးသူမျက်နှာကိုကြည့်ကိုမျက်နှာသူကြည့်တယောက်မျက်နှာလုံးစက်ပြီးနေတဲ့ကိစ္စကိုအဲဂျိုဆိုတဲ့အဖွဲ့ကိုကျွန်တော်စဖွဲ့လာတယ်ဘာလို့လဲယုံကြည်ခြင်းနဲ့နေနေပြီလေကျွန်တော်ကလူအများကြီးလာတယ်ဆိုတာမြင်နေတာအားဖြင့်ဒီနေ့ယုံကြည်ပါဒီမှာရှိတဲ့လူအားလုံးကတနေ့မှာကျွန်တော်ရဲ့အသင်းတော်ရဲ့ ဘယ်လိုလဲတောင်းတဲ့ကြီးလူတွေကိုကျွန်တော်အမှုတော်ထမ်းဆောင်မယ်ဆိုအနေဆုံးလူခုနှစ်ရာရှိရာလူတထောင်လောက်ကဘယ်လီဂရမ်ကရန်ကုန်ဘယ်လီဂရမ်ရဲ့သားကဖရန်ကလင်းဂရဟမ်ကရန်ကုန်မှာကရုစိတ်လုပ်လာတဲ့ခါမှာအဲ့မှာပါဝင်ဖို့လဲလူထောင်ချီပြီးလို့လာတယ်အဲ့ဒါကထောင်ချီတော်သူတွေကဘုရားကြောင့်တဲ့ဖို့မဟုတ်တော့ဘူးခုံစီဖို့လူတွေကိုနှုတ်ဆက်ဖို့ဘာလို့လဲသူတို့ပြောတဲ့ပြင
ဒီမရှိမချင်းအသက်တော်စပီးရဲ့ထဲလုံးမရအောင်ဒါမှဘုရားနိယာမှာဘာပြောင်းလဲနေလဲတမန်တရားအာမင်ဒီအတွေ့အမြင်နဲ့မောင်းခတ်ထားတဲ့ခါအဲ့ဒီ တော်ရရဲ့ဉာဏ်နိုင်တဲ့အရာကအင်တာမယေရှိရဲ့တောမတ်စ်ကသူ့မမြင်တဲ့ခါမှာမယုံဘူးလေဒါချစ်ဒီချိန်မှာယေရှုဒီကြွာလာ၍အလယ်မှာရက်တော်မူလေတင်းတို့နိုင်ငြိမ်သက်ခြင်းရှိစေပြီရှလောမ်ဟာလေလုယာဒီမှာရှိတဲ့တွင်လည်းဝါချင်းရဒီရှလောမ်လို့ပြောရအောင်ရှလောမ်ဒီသက်ခြင်းရှိပါစေအာမင်ဟာလေလုယာဒီညမှာကျွန်တော်ခဏလေးရပ်ပြီးပါဦးပြောချင်တယ်ဆိုတော့တောမတ်စ်ရဲ့အကြောင်းကိုကြည့်ရအောင်သူကပ
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
ကျန်တဲ့လူတွေမရှိဘူးလားရှိတယ်ဒါပေမဲ့ယေရှုကသူ့ကိုညင်မယုံတဲ့သူတယောက်ရှိတဲ့အတွက်တကူးတကပြန်လာပြီးတော့မှညင်စေတာဖြစ်တယ်တကူးတကပြန်လာပြီးတော့မှငါရဲ့နှဖေးတော်စမ်းပါငါရဲ့လက်ကိုစမ်းပါငါရဲ့တန်ချက်တွေကိုစမ်းပါလို့ယေရှုပြောတာကဒီကိုအထင်မသေးပဲဒီအတိုင်းတာတဲ့ကဘုရားကိုစမ်းတတ်တဲ့လူတိုင်းကိုဘယ်တော့မှစိတ်ဓာတ်မချစေတဲ့ဘုရားကကျွန်တော်ဘုရားဖြစ်ပါတယ်ဒါကြောင့
ตรุเยสักกะมุเนตรุชิบาเซตีนเนจนุกกะชิเดอาอินลีเนกูรอจนุกกะรอเนงะยงไนเดอภွေเดมาปาเตเดจนุกกูกูรอเยอภิดอกูปะตาบาอาเมนทีนี้พยาคินกะติงโกตุเยอภิดอกปะตามาဖြစ်ပါတယ်ဘုရားရဖြစ်တော့သူရဲ့ချမ်းသာခြင်းနဲ့ထင်ရှားပါစေသူရဲ့အောင်မြင်ခြင်းနဲ့ထင်ရှားပါစေ I love thing that in ชาวาเซ่ไอ้เนี่ยเป็นชาวาเซ่อะลุงติงเนี่ยเป็นชาวาเซ่ไอ้เนี่ยเป็นชาวาเซ่ทีนี้ตี้เนี่ยไม่ใช่เอาขึ้นรู้อ่ะแต่อย่าไปกูอยากกินอ่ะตะกูตะกะเปลี่ยนหาได้พยายามဖြစ်ပါတယ်ဒီနေ့တี้ရဲ့မရှိအောင်ဖြစ်လိုအပ်တဲ့အရာအတွက်ကိုဘုရားခင်ကတကူတကပြန်လာတဲ့ဘုရားဖြစ်ပါတယ်ဒီရှုကတောမတ်စ်အတွက်တီးတန့်ခြင်းတယ်လို့ပြောရအောင်ဒီမှာရှိတဲ့လူကိုအရင်လုတ်ပြီးတော့မှယေရှုကတင်းကိုတီး
Thomas, Ningwa, I love the Mahao, Mayonga, the Lalo, the Chaman Pio, Duvalle, now mean that me and my young cheated with Mingalashi, amen. General, Barry, Mingalashi, Puro, Mayne, young Chichine, young Nipo, Yahoo Nipo, she said, I am. Dame, Lolos, I think, my Timothy, Nipo, Lore, Aloshi, Lolo, what they say. My Timothy, Nipo, Lo, I let me dance with Kennedy Yapo. My Timothy, Lo, I let the Loki Yapo. My Timothy, Lo, I let the Fast approve people. My Timothy, Lo, I let the Tina same people. Toy Hadi, the Len, Machine, Amana, Amane, yes, you got things that pay me down to the island. Yes, you got the Lord Chapel, that yet thing was a half long chin, she did it after the Hallelujah. The Lion Genius, another medica, Thomas, Mia, Nim, Money Men, and Yuna, so you are my attendant, the other day she called Shin. Ming, I don't know, Yuna, they used to get Shin that come out, Yong Lai, look, you'll be, Yuna, Dodane, the answer to the relation. Yes, you got General Wood, let me show, Amen. We must have been on the road, you know, she said that we should have computed the girl.
Hallelujah. Yeshua le, dini ngaku, dini ngaku mien do chok yong chi shi. Ngaku mani be yong do du do dik mingala shi chai. Hallelujah. Then Jesus told him, because you have seen me, you have believed. Blessed are those who have not seen and yet have believed. Amen. Do so le Yeshua tu ye, tu go mien ma yong chi nang de Thomas at duet di da. ပြန်လာခဲ့တဲ့ယေရှုဘုရားဖြစ်တယ်လို့ဒီနေ့ကျွန်တော်တို့တက်တာမှာအကန့်တ်မယုံကြည်နိုင်တဲ့အရာတွေရှိတယ်ဆိုရင်လည်းမရှက်ပါနဲ့ဒီလောဘစင်လက်တလောအပူတစ်ပြင်းကိုတော့ပတ်စကိုဒီအလုပ်ကိုဒီငားရဲ့အတွက်မပြင်းကျွန်တော်ပြန်ရတော့မယ်ကိုတော့ဒီအကြံအောင်မပြင်းရှင်းတော့ကျွန်တော်လည်းမရတော့ဘူးဆိုပြီးအပူတလောသင်ကိုင်းတွေ့စမ်းတမ်းလာရတဲ့ဘုရားကောင်းကင်ရှင်လိုရတယ်ဆိုရင်လည်းဘုရားကပေ
no one check the case of Amen. Amen. ဒီလိုမှုလို့ပြောတဲ့အဓိပ္ပာယ်ကိုကျွန်တော်တို့ဂရိဘာသာစကားရပါအဓိပ္ပာယ်နေ့ကြားလဲဆိုလို့ရှိရင်သူဟာအမွာလို့အဓိပ္ပာယ်ရတယ်။တနည်းအားဖြင့် ဒီနေ့တင်းကိုယ်တိုင်ကျွန်တော်ကိုယ်တိုင်ထဲမှာယုံကြည်ခြင်းနဲ့မယုံကြည်ခြင်းကအမွာလိုမျိုးဖြစ်နေတဲ့ချိန်ရှိတတ်တယ်။ထောက်ခံပါသလား။ဒါတနည်းမျိုးဆိုအရန်ယုံကြည်တဲ့ဟာကိုယ်တော်တတ်နိုင်တယ်။အင်းကြံရောက်တဲ့အခါမယုံကြည်တော့။ဒီနေ့တင်းကိုယ်တိုင်ကျွန်တော်ကိုယ်တိုင်ထဲမှာယုံကြည်ခြင်းနဲ့မယုံကြည်ခြင်းကအမွာလိုမျိုးဖြစ်နေတဲ့ချိန်ရှိတတ်တယ်။ထောက်ခံပါသလား။ဒါတနည်း
can be truck for you, Chima, Lazaru, Dina Swell. To go, Marina Matana, Yishu, Malade, Koro, Koro, Chide, a bit, Lazaru, or the Yome, Nemia Lake Viva, Sudan, Yishu, Eddie, Mane, Sandy, you know, Tuame, Lode Chima, a Koro, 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 Tapu Shalini, Yandamala. Eddie Chima, two domes, Pitu, Singa Lemia, Pitu. เนาะยันตุเวอันนี้ชุมคันได้เฉยมาฐานะโคแล้วเนาะตะเพ็ดก็เนี่ยเป็ดตัดตัวเลยเยชูโกมันยิ้มเอาลูกดูပြောတယ်เยโบရှောက်ခဲ့တယ်ပြီးတော့ရှင်နောက်ဆုံးအတေခံတဲ့အချိန်မှာတော့မှဂါရိုင်ကြောင်းမြန်ရိုက်ပြီးတော့ရိုက်တက်ချမ်းခံရိုက်တက်ချင်းကိုခံပြီးအတေခံခဲ့တယ်အနည်းနဲ့စိတ်ညာလက်ညာနဲ့ယေရှုတောင်းမှာရှိရဲ့ပေတူလဲယိမ်သွားပြီအဲ့တော့ယေရှုကကြောက်လို့မတော်တာမဟုတ်ဘုံတော်ထင်ရှားစေဖို့အတွက
ตอมัสก็บอกเลยว่าแต่แม้ไอ้มาแต่แม้เราดูว่าอยู่ละดูตะคันตั้วจะกูงาโหลไม่ได้มึงได้คําว่าแต่แม้เราดูว่าอาศีพะอยู่ละดูดีจะแค่กูเราโหแกเนี่ยติชิงกาชาจันเนี่ยเพิ่นโทยะตุเปลี่ยนจั่วออกมาล่ะโหลไม่ได้พี่มาชื่อเราเนาะเยชูก็เบยอามาหมูติสิโหลาเลยลาเมโหลเปล่าฮาเลลูยาเทคขอได้ตุได้สิโหลตั้วได้พะยาพี่ลาเลลูยามารีมาตาโหงาลาโหลผิวไอ้มาแกเนี่ยป้องตําแม่ดูเลยสิเลยจ้องไม่เปลี่ยนอู้ ตีนางโมบูเลยบงโนทินชาเมนาဖြစ်တယ်အာမင်အဲ့တော့ဒီနေ့ဘုရားခင်ကအသင်ကိုအချိန်နေနဲ့မဆက်ဆံဘူးသူကသူ့ရဲ့ဘုရားရဲ့ဘုန်းတော်အတွက်အသင်ကိုကောင်းကြီးပေးတဲ့ဘုရားဖြစ်တယ်ကောင်းကြီးရတဲ့ခါမှာသူ့ရဲ့ဘုန်းတော်မလူတော့မလူယူဖို့ဘုရားရှင်ကောင်းကြီးပေးပါစေဒီတူမှုအမြင်ရှိတော်သူကဖခင်အောင်နဲ့ဆက်ချောက်တင်းနေတော့ဒီတူမှုအမြင်ရှိတော်သောမတာကျွန်တော်တို့ရဲ့ရဲ့ဒီနေ့ကျ
ကျွန်တော်တို့တက်တာမှာဘုရားခင်အတွက်အသက်တာတစ်ခုလုံးပေးဖို့တိကျွန်တော်တို့ဆုံးဖြတ်ထားတဲ့အမှုတော်ဆောင်များပင်လေကျွန်တော်တို့တခါတလေမှာမယုံကြည်ခြင်းအမွာကဲ့သို့ဒီလူမှုကဲ့သို့ကျွန်တော်တို့ယုံကြည်ခြင်းနဲ့မယုံကြည်ခြင်းနဲ့မှာယဉ်ရင်တဲ့ကာလတွေရှိတတ်ပါတယ်သူကဲ့သို့ကြုံတွေ့ရတယ်ဆိုရင်ဒီနေ့တောမတ်ကဲ့သို့ယေရှုရဲ့နှစ်ပြီးတော့သူရဲ့လမ်းချက်တော့သူရဲ့လမ်းချက်တော့သူ
ကျွန်တော်ရဲ့တက်တာမှာဒီနေ့အစ်တင်ကိုဘုရားရှင်ကထိုကဲ့သို့တောမတ်ကဲ့သို့တင်ကမယုံကြည်နိုင်တဲ့ဘဝထဲမှာရှိခဲ့တယ်ဆိုရင်တချိန်လုံးကတော့သူနဲ့အတေခံဖို့ရတော့မှာစိတ်ဆုံးဖြတ်ရဲတဲ့တောမတ်က
สันตะมาอยู่ในบัวเอาอย่างว่าล่ะอ้ําเลยมาเนี่ยมิสวยดีเนี่ยมาจรเราตะเชิงตะคาพระองค์ด้วยอัตถะกูปี้หมดในสงฆ์แค่ไปแม้อุ้มเฉยมากูสักกะท้าเนี่ยมาเมตัวเราเนี่ยที่โลกเนี่ยมายောက်ตัวได้ดีดูหมดเผ่ฤทธิ์เลยสวยพระองค์ตู้เยปิดตอนในเต็งชาบีตู้แท้กูเปลี่ยนซวยกูพระศิขาวจีไปมาสิพระองค์เนี่ยยินเพียงพระองค์เนี่ยเนี่ยหมอกเหรอพระองค์เนี่ยอวินวันแท้กูเปลี่ยนลาโมเยชูนามในเพิกขอบาเลยแล้วก็พี่พระองค์จีมายามอาเม
ဒီနေ့ချင်းစားရအောင်မိတ်ဆွေတင်တဲ့ကျွန်တော်ရဲ့တတ်တာပါဒီဒီမူလို့ခေါ်တဲ့အတော်မှကဲသူကျွန်တော်တို့တစ်ချိန်တစ်ခါလုံးတော့ယေရှုအတွက်တေခံပို့တည်တော်ဆုံးဖြတ်ထားတယ်ယေရှုကမိမိအသက်ကိုမနှမျောလောက်အောင်ကြိုးစားပြီးပါဝင်ခဲ့တယ်ဒါပေမဲ့လူအပ်ချက်ရှိလာတဲ့အခါညီမယုံနိုင်တဲ့အနေထားမျိုးဖြစ်လာတဲ့အခါကျွန်တော်ယုံကြည်ခြင်းတည်ဆောက်လို့ရတော့မယ်လို့ မဖြစ်မနေဒီလိုအပ်နေတဲ့ရာတစ်ခုရှိတယ်ဆိုရင်ဒီချိန်ဟာဆူတောင်းဖို့ကောင်းဆုံးချိန်ဖြစ်တယ်